လက်ရှိမွန်ပြည်နယ်လွှတ်တော်ဒုတိယဥက္ကဋ္ဌဖြစ်သူဒေါက်တာအောင်နိုင်ကိုမွန်ပြည်နယ်အစိုးရအဖွဲ့ဝင်စီမံသားရေးဝန်ကြီးဦးမင်းကျော်လင်ကတင်သွင်းထားတဲ့ရွေးကောက်ပွဲကန့်ကွက်လာမှုကိုဖေဖော်ဝါရီလပထမပတ်မှာစတင်ကြားနာစစ်ဆေးသွားမှာပါ။ကန့်ကွက်လာတင်သွင်းခဲ့တဲ့စီမံသားရေးနဲ့ဆောက်လုပ်ရေးဝန်ကြီးဦးမင်းကျော်လင်ကအမှုစတင်မဲ့နေ့ကိုအခုလိုအတည်ပြုပြောဆိုခဲ့ပါတယ်။သူတို့ဒီရောက်နေပြီဗျာဒီမှာကတရားနဲ့အကြောင်းကြီးသူတို့ဒီအကြောင်းကြားပြီးတာမှာခိုက်တန်းရှင်းနေပြီပါဗျာ၃ရက်နေပါဗျာ၃ရက်နေခေါ်ရပါလေဗျာဟုတ်နေပြီတော့မှာပေါ့နော်အင်ကဲဟုတ်ပါတယ်ဟုတ်ပါတယ်2020ရွေးကောက်ပွဲမှာမွန်ညွညွတ်ပါတီကဒေါက်တာအောင်နိုင်ဦးနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကစီပင်ဝင်းကြီးဦးမင်းကျော်လင်တို့ဟာ6ဆုံမျိုးနဲ့မဲဆန္ဒနဲ့အမှတ်တံမှာထိတိုက်တွေ့ဆုံပြီးအကြိတ်နဲ့ရှင်ပြန်ခဲ့ကြတာပါ။အဲ့ဒီမဲဆန္ဒနဲ့အတွက်ခိုင်လုံမဲ3000ကျော်ရှိတဲ့အထက်ကဒေါက်တာအောင်နိုင်ဦးဟာခိုင်လုံမဲ15380ရရှိခဲ့ပြီးဦးမင်းကျော်လင်ကခိုင်လုံမဲ13989မဲရရှိခဲ့ကမဲရီအတွက်ကော်ဟချက်ဟာ1300ကျော်နဲ့ဒေါက်တာအောင်နိုင်ဦးကနိုင်ရရှိခဲ့ပါတယ်။ရွှေကောက်ပွဲကန့်ကွက်လာတင်သွင်းခံရတဲ့အခြေအနေနဲ့ပတ်သက်ပြီးလက်တော်သတင်းထုတ်ပြန်မှုမရှိသေးဘူးလို့မွန်ပြည်နယ်လွှတ်တော်ဒုတိယဥက္ကဋ္ဌဖြစ်သူဒေါက်တာအောင်ရုံကဆိုပါတယ်။ဟုတ်ကဲ့လေကျွန်တော်ပြောလို့ရတော့ဒီဂျမီဒီယာတွေယူတော့ဒီမီဒီယာမှလည်းမပြောရသေးဘူးနော်။ကျွန်တော်တို့ဒီမှာခဏလေးတာဝန်ဆွေးနွေးပြီးတော့ပြန်ပြောကြည့်ပါနော်။ဒါမှလောလောဆယ်တော့သတင်းထုတ်ပြန်ခြင်းမဖြစ်သေးဘူးလို့အဲ့ဒါလည်းကြည့်ရပါမယ်။ဒေါက်တာအောင်နိုင်ဦးက6ဆုံမျိုးနဲ့မဲဆန္ဒနဲ့အမှတ်တင်မှာ2010 2015 2020စတဲ့အထွေထွေရွေးကောက်ပွဲကို၃ချိန်ဆက်တိုက်အနိုင်ရရှိခဲ့သူလည်းဖြစ်ပါတယ်။လက်ရှိအာဏာရပါတီဖြစ်တဲ့ NLD ပါတီဟာပြည်သူ့လွှတ်တော်၄နေရာအမျိုးသားလွှတ်တော်၁နေရာတိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်မဲဆန္ဒနဲ့၁၁နေရာနဲ့တိုင်းဒေသလူမျိုးမဲဆန္ဒနဲ့၁နေရာစုစုပေါင်းတနိုင်ငံလုံးအတိုင်းအတာအနေနဲ့ရွေးကောက်ပွဲကန့်ကွက်လာ18ဆောင်တင်သွင်းထားပါတယ်။တိုင်းဒေသနဲ့အမှုနဲ့နိုင်ငံချင်းရှိတဲ့နေရာတွေကိုပဲရွေးကောက်ပွဲကန့်ကွက်လာတင်သွင်းခဲ့တာဖြစ်တယ်လို့NLD ပါတီပြောရေးဆိုခွင့်ရှိသူဒေါက်တာဇော်မြင့်မောင်ကဒီဇင်ဘာလ29ရက်နေ့ကပြုလုပ်ခဲ့တဲ့ပါတီပခိုလ်အလုံးစုံကော်မတီအစည်းအဝေးပြီးမှပြောဆိုထားတာရှိခဲ့ပါတယ်ခင်ဗျာ။